Ukraine is Burma, Russia, Ham, Hab, Huaya, shown in a below, Pitangaway, Uzijoka, Pyoja, like body. Ukraine, Russia, Ha, sit and labeled Bono, Sonshon Kaya below, so body. This Burma, Russia, Ham, Hab, Huaya, Ani, shown in Dwabilo, Sonsokonianiga, Tobian, in Abuma, Pitangaway, Uzijoka, Pyo, like Russia, Ha, Chijimama, Tina, maybe. Nidom Hame Paga, I'll go not his body. Daha Russia is so water at Mawa. Russia, Ha, Ukraine, go Bedoma. Ten cholu yamam hobulu pidengawe uzijoga piobari. Russia ha, bumu inaso udenang a pila melo duga sobari. Mahab you are ya show nebi, niduga bubi taulari. Finlandes udingale nidu pong wolo nidelu. Pidenya bidrin tanat kubida, press association of piobari. Russia tamna putin ha, lame drin barima, nibu ha sanya, omimugo yashi nine subimele. အသေးအဖွဲ့အကျိုးမြတ်အတွက်ရုရှားရဲ့စစ်ရင်အား၄ဘုတ်တဘုံကိုဆွန့်လုပ်ခဲ့ရပြီးစစ်သားတွေနဲ့နှီးပညာမြင့်ဒုံးကြီးတွေလည်းကုန်ခန်းနေတယ်ဆိုပါတယ်ရုရှားစစ်တပ်ဟာဘတ်ဂုတ်ကျူပန်နေပါတယ်နေတိုင်း2ကီလိုမီတာ3ကီလိုမီတာနဲ့5ကီလိုမီတာလောက်ကိုတော့ရနေတာပဲလို့သူကပြောပါတယ်လူအင်အားနဲ့နှီးပညာမြင့်ဒုံးကြီးတွေရောပါကုန်ခန်းလာတာကြောင့်ရုရှားမှာအားနည်းချက်တွေရှိလာတယ်လို့သူကဆိ
ဒီလိုအနေထားမှာဥရောပသမဂ္ဂဖွဲ့ဝင်နိုင်ငံတွေကထိတ်တန့်ခေါင်းဆောင်တွေဟာယူကရိန်းမြို့တော်ကီဗ်ကိုလာရောက်ခဲ့ပြီးယူကရိန်းရဲ့တူရည်တီကြောင့်ပြသလျက်ရှိပါတယ်။ယူကရိန်းရှိပိုင်မှာရုရှားကထိုးစစ်ကိုဆင်နွှဲနေခြင်းယူကရိန်းကိုဥရောပကထောက်ခံကြောင်းပြတဲ့အနေနဲ့စွန်စစ်ကြောင်းတွေကပြင်သစ်ဂျာမနီနဲ့အီတလီခေါင်းဆောင်တွေဟာကီဗ်ကိုရောက်ရှိလာပါတယ်။သူတို့ဟာကီဗ်ကိုရထားန
Uroba, Silo Nijimu, she does the Dinskago, Babo, so be Pianle Pichakabari.